မြမရုပ်ရှင်ထူးချွန်စုပေးပွဲအကယ်ဒမီပေးပွဲကိုအခုနှစ်ရက်အတွင်းပြန်လည်ကျင်းပသွားမှာဖြစ်ပြီး2019-2020နှစ်ခုနှစ်သုံးနှစ်စာအကယ်ဒမီပေးပွဲအတွက်ရွှေချိုမောင်မဲစုစုပေါင်း40ဦးရွေးချယ်သွားမှာဖြစ်တယ်လို့မြမနိုင်ငံရုပ်ရှင်ရဲ့စီရေးရုံးမှသိရပါတယ်ကိုဗစ်ဖြစ်ပွားချိန်ကနေစလို့အကယ်ဒမီပေးပွဲတွေမကျင်းပဖြစ်ခဲ့တာဖြစ်ပြီးအခုနှစ်ရောက်မှပြန်လည်ကျင်းပသွားမှာဖြစ်တယ်လို့ဆိုပါတယ်။မြမရုပ်ရှင်အကယ်ဒမီစုပေးပွဲမှာအကယ်ဒမီရွှေချိုမောင်မယ်တွေရွေးချယ်မဲ့စီစဉ်တဲ့ပတ်သက်လို့မြမနိုင်ငံရုပ်ရှင်ရဲ့စီရေးရုံးဒူဥက္ကဋ္ဌဦးဝေးကျူလေးကအခုလိုပြောပြထားပါတယ်။ဒီနေ့ကနေ့ထိအဲ့ဒါ၈ရောက်ပြန်လာမယ်ပထမ20ရေးလိုက်တာအဲကျန်တာပါလို့ကျန်တဲ့ဟာကို20-20နဲ့ကိုကတ်ပြီးအဲအားလုံး40ယူမှာဟိုးအရှင်နှစ်တွေတုန်းကအကယ်ဒမီပေးပွဲတွေမှာရွေးချူမောင်းမဲ20ဦးသာအများဆုံးရွေးချယ်ခဲ့ပြီးအခုနှစ်မှာတော့သုံးနှစ်စာအကယ်ဒမီပေးပွဲဖြစ်လို့အကယ်ဒမီရွေးချူမောင်းမဲကို40ဦးရွေးချယ်သွားမှာဖြစ်ပါတယ်အကယ်ဒမီစုပေးပွဲကိုတကြံအပ်ပြီးမေလပထမပတ်ထဲကျင်းပနိုင်ဖို့မျှော်မှန်းထားပြီးနေပြည်တော်မှာကျင်းပသွားမှာဖြစ်ပါတယ်။ဧပြီလ3ရက်အထိစာရင်တွေအရလာရောက်လျှောက်ထားတဲ့ရွှေချိုမောင်မယ်တွေထဲကပနာမအစဉ်အဖြစ်60ဦးကျော်ကိုရွေးချယ်ထားပြီးဖြစ်ပြီးနောက်ဆုံးအစဉ်ရွေးချယ်မှုကိုဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်ရှင်။